ခုကကျတော့အဲ့ဒီ DKB ထဲမှာဝင်တယ်လက်နဲ့ချတယ်ဟိုဗာလဲအဲ့ဓာတွေကိုဝင်တယ်လို့ဗာတို့ကျွန်တော်တို့ပြောတာတော့ကျွန်တော်တို့တွေ့ပါတယ်ကျွန်တော်တို့ဘာကြောင့်မတုတ်ပြန်လဲဆိုတော့ပြောတဲ့ကောင်တွေကြည့်လိုက်ကြောင်မျိုးမင်းတို့ကြောင်ဆိုးလို့ပြောနေရတယ်အဲ့ကောင်တွေပြောတဲ့စကားကိုကျွန်တော်တို့တော်လိုင်းအင်အားစုလို့ပြောတဲ့သူတွေကဟိုယုံပြီးတော့မှကျွန်တော်ကိုလာမေးတယ်ဆိုတာကဟိုခင်ဗျားတို့ကကျွန်တော်တို့ကိုကြောဆိုးကြောင်မျိုးမင်းလောက်တောင်အယုံကြည်မရှိဘူးတန်ဖိုးမထားဘူးဆိုတဲ့သဘောတရားသွားတက်ရောက်တယ်ပေါ့ဗျာရန်သူဘက်ကစိုက်ဝါတစ်ခုထည့်လိုက်တာနဲ့ကျွန်တော်တို့ဘက်ကနှုတ်ခတ်သွားတာကြီးဘုံရန်သူကိုလေနဲ့လဲတိုက်မယ်ဒီနေ့ကစပြီးတော့မှလေနဲ့လဲတိုက်မယ်လူနဲ့လဲတိုက်မယ်ကြောင်မျိုးမင်းတို့ဘာလို့အဲ့နှိတ်ကုတ်မှုတွေကိုဘယ်လိုပြန်ခံစားရအောင်မယ်မကြခင်ပါဘူးအလုံးမင်္ဂလာပါ John Official ကနေအလုံးကိုပြန်လဲကြိုဆိုလိုက်ပါရနော်ကဲဒီနေ့မှာတော့ John ရဲ့သူကြည့်မဲ့ဗီဒီယိုလေးကတော့နော်ကိုဆွဲကွန်တော့ပွဲရောက်ကဘောမတွေကဆွဆွဲနေသလို DKPM မှာဝင်သွားပြီလား Energy လက်အောက်ကနေထွက်ခွာသွားပြီလားဆိုတာတွေကိုနော်အကုန်လုံး live film ပြီးတော့မယ်နော်မင်းနေရအရင်နေပိုင်းကဖြည့်ရှင်းလိုက်တဲ့ဟာကို John ရဲ့သူကြည့်ရှုရမှာပဲဖြစ်ပါနော်ဘောပွဲရောက်ကဘောမတွေတောက်တောက်လဲကိုအရှက်ခွဲတဲ့ခံမဲ့ဖြစ်ပါတယ်နော်ကဲဗီဒီယိုလေးကို John ရဲ့သူအစားကနေအဆုံးထိလိုက်ပါကြည့်ရှုလိုက်ကြရအောင်နော်မင်္ဂလာပါအဲ့တော့ကျွန်တော်တို့အခုတွေ့ဆုံပါခြင်းကတော့ကျွန်တော်တို့မတွေ့ဆုံတာလည်းကြာပြီကျွန်တော်တို့လည်းတတိယရဲ့လားအဲကျွန်တော်လည်းဒီကြားထဲမှာဟိုမှာတင်နန်းစင်းပွဲတွေနဲ့အဲအခြေခံစစ်တင်နန်းစင်းပွဲတွေနဲ့ကျွန်တော်လူခံရတဲ့အများကြီးရှိတယ်ဗျာကျွန်တော်အခြေခံစစ်တင်နန်းလည်းရဲဘော်အများကြီးစဉ်းစားသလိုကျွန်တော်ဒုံးတင်နန်းကနေလည်းဒုံးဖွဲ့ဝင်ဒါအမိတ်ဆုံးစင်းချပြမယ်ဗျာဒုံးဖွဲ့ဝင်အယောက်130ကျွန်တော်တို့တင်နန်းစင်းထားတယ်အဲ့အတွက်ကြောင့်မို့အဲ့ဒီဒုံးတွေကျွန်တော်တို့ဒုံးတွေဝယ်ပြီးတော့မှကျွန်တော်တို့တက်စီရမယ်ဒါပုလင်းရစီရောက်လာရင်ကျွန်တော်တို့အလုပ်လုပ်ရမယ်ပေါ့ဒါစီရင်မှန်းချက်ကိုပြောပြတာတော့မဟုတ်ဘူးအားလုံးလည်းသိပြီးသားဖြစ်မှာပါအဲဒီလိုမျိုးပုပွင့်လေးလေးချပြပြီးမှအလှခံလို့ရတဲ့အနေထားလည်းဖြစ်နေတော့မလိုအပ်ဖယ်နဲ့ချပြနေရတာဖြစ်ပါတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒုံးဖွဲ့ဝင်တွေအများကြီးတင်နေစင်းထားတယ်အဲ့ဒီအတွက်ကြောင့်မို့ကျွန်တော်တို့ဒုံးတွေတက်စင်ပြီးတော့မှကျွန်တော်တို့အလုပ်လုပ်ရဖို့အလုပ်လုပ်ဖို့ရှိတယ်ပြီးတော့အခြေခံစစ်တင်နေလည်းအများကြီးစင်းထားတယ်သူတို့တွေကိုကျွန်တော်လက်နဲ့ခင်းရင်းနဲ့ជីကာအင်ဂျီជីကာအုတ်ထုတ်ဟိုကျွန်တော်စင်ရမယ်အဲ့တော့ကျွန်တော်တို့ရဲ့ဒေါ်လာကြီးပေါ်မှာယုံကြည်တယ်ဆိုရင်တော့ရမုံငွေထည့်လို့ရတယ်အဲမယုံကြည်ဘူးဆိုရင်လည်းဘာမှဖြစ်ဘူးဟိုမပါဝင်ယုံပဲပေါ့နော်အဲဒီလိုပဲရှိပါတယ်အဲ့တော့ကျွန်တော်တို့ကဟိုလက်တွဲညီညီသွားမယ်ပေါ့နော်လက်တွဲညီညီသွားကြမယ်အဲနောက်တစ်ခုကတော့ကျွန်တော်ပြောပြချင်တာကအဲကျွန်တော်ကတော့အခုကတော့ဟိုပြည်သူ့ကာကွယ်ရေးတပ်မတော်အောက်ကနေပြီးတော့မှအဲကျွန်တော်နဲ့ကျွန်တော်အဖွဲ့တွေကတော့နှုတ်ထွက်ထားတာဖြစ်ပါတယ်အဲ့တော့ပြည်သူ့ကာကွယ်ရေးဆိုတော့တချို့လည်း NUG ကိုဆဲနေကြတာတွေရှိပါတယ်အဲ့ဒါလည်းကျွန်တော်ဒီကနေပဲပြောပြချင်ပါတယ်မဆဲကြပါနဲ့ပေါ့နော်ဘာမှအကျိုးတရားမရှိပါဘူးတကယ်တော့ NUG ဆိုတာကျွန်တော်တို့ဟိုအရင်အရင်ပြောခဲ့သလိုပဲ NUG ဆိုတာအစိုးရဌာနတစ်ခုလုံးဖြစ်တယ်ပေါ့နော်ဟိုကာကွယ်ရေးရှိတယ်စစ်ဘေးရေးရှိတယ်အများကြီးပဲပေါ့ဗျာသူတို့ဌာနဆိုင်ရာတွေကျွန်တော်တို့မသိတာတွေရောသိတာတွေရောပေါ့ဗျာဟိုအများကြီးရှိတယ်ပေါ့အဲ့လိုမျိုးအဲ့ဒီအချိန်မှာကျွန်တော်တို့က PDF လုပ်ကျွန်တော် PDF လုပ်ခဲ့တဲ့အချိန်မှာတော့ဒါကာကွယ်ရေးဝင်ကြီးဌာနကာကွယ်ရေးဝန်ကြီးဌာနအောက်မှာတောင်းထမ်းဆောင်တာပေါ့ကာကွယ်ရေးဝန်ကြီးဌာနတောင်မှာကာကွယ်ရေးဝန်ကြီးဌာနအောက်မှာစစ်ဒေသ3ခုရှိတယ်အဲ့ထဲမှာကျွန်တော်တို့ကတောင်ပိုင်းတိုင်းစစ်ဒေသအောက်မှာပေါ့နော်တောင်ပိုင်းတိုင်းစစ်ဒေသအောက်မှာတောင်မှာစစ်ဒေသခွဲ3ရဲ့အောက်မှာတောင်ဝင်ထမ်းဆောင်တဲ့ဟိုတာမန်ရဲဘော်တယောက်ပါပဲအဲ့တော့ကျွန်တော် PDF ကနှုတ်ထွက်ခြင်းမနှုတ်ထွက်ခြင်းကတော်လိုင်းရေးအတွက်လည်းဘာမှတိခိုက်သွားမှာမဟုတ်တယ်လို့နိုင်ငံရေးအတွက်လည်းဘာမှတိခိုက်သွားမှာမဟုတ်ဘူးကျွန်တော်ကတချို့လူတွေပြောတယ်လို့ပုံမြင်လေးလို့ပဲပျောက်ွယ်သွားမယ်လူပါပဲဘာမှမဟုတ်ပါဘူးအဲ့တော့ကျွန်တော်ဟိုချစ်ခင်တယ်ဆိုရင်လဲဟိုကျွန်တော်တို့အချင်းချင်းကြားမှာအပြတ်သဘောဆောင်တဲ့ပုတ်တိုင်းမှုတွေမဖြစ်အောင်လို့ဟိုအပြတ်သဘောဆောင်တဲ့ပုတ်တိုင်းမှုတွေဖြစ်လာလို့တစ်ဖက်ကိုဟိုသွားမဆဲစေချင်ပါဘူးပေါ့နော်ဒီကာကွယ်ဝန်ကြီးဌာနကိုလည်းမဆဲနဲ့ပြီးရင် NUG အစိုးရကိုလည်းမဆဲနဲ့ကျွန်တော်က NUG အစိုးရကိုမယုံကြည်လို့ကျွန်တော်ကဒီကာကွယ်ဝန်ကြီးဌာနကနေနှုတ်ထွက်ခဲ့တာမဟုတ်ပါဘူးကာကွယ်ဝင်ကြီးဌာနအောက်မှာတောင်းဝန်ထမ်းဆောင်လူစိတ်မရှိတော့လို့တခုတည်းပဲဟိုနှုတ်ထွက်ခဲ့တာဖြစ်တဲ့အတွက်ကြောင့်မို့ဟိုအယူကြီးအစိုးရနဲ့တော့မဆိုင်ပါဘူးကျွန်တော်တို့ကတော့တော်လိုင်းကြီးအလံကိုအရင်ပထမအောင်နှစ်ဖူးပုံပါအောင်အခုချိန်ထိဆက်လက်တင်ထားသေးပါပဲဒါပေမဲ့ကျွန်တော်တို့ပြည်သူကာကွယ်ရေးတပ်မတော်ဆိုတဲ့ဗဒစိတ်ကိုလမောင်းကခွာလိုက်တာကလွင်ဘာမှထူးမရှိပါဘူးပြည်သူကာကွယ်ရေးတပ်မတော်အလံကိုလမောင်းမှမကပ်ပဲနဲ့တိုက်ပွဲဝင်နေတဲ့တိုက်ပွဲဝင်ရဲဘော်တွေလည်းမြန်မာနိုင်ငံလုံးမှာအများကြီးရှိပါတယ်အဲ့တော့ပြောပြချင်တာကကျွန်တော်တို့ကအပြုတ်သဘောဆောင်တဲ့ပုတ်တိုင်းမှုပဲဖြစ်စေချင်ပါတယ်အဲ့ဒါကတိုးတက်မှုကိုရှိမှဖြစ်ပါတယ်အဲ့တော့ကျေးဇူးပြု၍ကျွန်တော်ကိုချစ်တယ်ဆိုရင်ကျွန်တော်နဲ့ပတ်သက်ပြီးကျွန်တော်ကိုကာကွယ်ပြောဆိုပြီးတော့ဒီ NUG ကိုလည်းသွားမဆဲပါနဲ့ပြီးရင်လည်းကျွန်တော်ကိုချစ်လို့ဆိုပြီးသူတို့ကိုလည်းသွားမဝေဖန်ပါနဲ့ကျွန်တော်ကိုယ်တိုင်တော့ PDF ကနှုတ်ထွက်ပါတယ်လို့ကျွန်တော်ကြေညာပြီးတဲ့အချိန်ကစပြီးတော့မှဒါကာကွယ်ရေးဝန်ကြီးဌာနနဲ့ပတ်သက်တဲ့အကြောင်းတွေရောဟိုဒီမျိုးသားညီညွတ်ရေးအစိုးရနဲ့ပတ်သက်တဲ့အကြောင်းအရာတွေရောကျွန်တော်ဘာမှပြောဆိုခြင်းမရှိပါဘူးပြီးလို့ရှိရင်လည်းကျွန်တော်ရဲ့ရဲဘော်တွေကလည်းအဲ့ဒီဟာနဲ့ပတ်သက်လို့ဘာမှဝေဖန်ပြောဆိုခြင်းတခုမှဟို
မရှိပါဘူးပေါ့နော်အဲဒါကြောင့်မို့ကျွန်တော်တို့တော့မလုပ်တဲ့ကိစ္စကိုဟိုကျွန်တော်တို့ချစ်တယ်ဆိုရင်တချို့လူတွေလည်းမလုပ်ပါနဲ့အဲ့လိုဟိုကျွန်တော်တောင်းပန်ခြင်းပါတယ်ပေါ့နော်အဲအဲ့လိုမလုပ်သွားမလုပ်ပါနဲ့ကျွန်တော်တို့ကအပြုသဘောဆောင်တဲ့ပို့တိုက်မှုလုပ်တယ်ဆိုတာကျွန်တော်တို့ကဒီချက်ပို့ပြီးတော့မှလူလူရဲ့ဆန္ဒနဲ့နီးကပ်စေဖို့အချိန်ဟုန်ကောင်းပြီးတော့မှဟိုတိုးတက်စေဖို့ပေါ့ဗျာဟိုအပြုသဘောဆောင်တဲ့ပို့တိုက်မှုလုပ်တာပါဟိုကျွန်တော်တို့ကဒီအဲ့ဒီဟာကအပြတ်သဘောဆောင်တဲ့ဇကားတွေဟိုမပြောစေချင်ဘူးပေါ့နော်ပြောတဲ့သူတွေကြီးလိုက်တော့လဲတရင်တစ်ဖွဲ့ဝင်နေတော့မဟုတ်ပါဘူးဒီလိုပဲတရင်တစ်ဖွဲ့ဝင်နေရတော့ဘယ်ပြောမလဲဗျာမြေပြင်မှာဘာတွေလုပ်နေကြလဲဆိုတော့အားလုံးကသိကြတယ်ဆိုတော့အဲဟိုကျွန်တော်ချင်းရင်ပေါ့နော်တချို့အဝေးရောက်နေတဲ့သူတွေဒီတော်လန်ရေးနဲ့ပတ်သက်ပြီးတော့ဒီမြေပြင်မှာမရှိတဲ့သူတွေကဟိုကိုယ့်ကိုချစ်တဲ့စိတ်နဲ့တစ်ဖက်ကိုမုန်းသွားမှလဲဆိုရင်လည်းအဲ့တော့တစ်ဖက်ကိုချစ်တယ်ဆိုတစ်ဖက်ကိုလည်းမုန်းစရာလည်းမလိုပါဘူးဟိုသူများတွေကျွန်တော်ကိုအစုံမဲ့ရေးပြောနေတာတွေရှိတယ်အဲကျွန်တော်ဘာမှလည်းပြန်မပြောပါဘူးဘာဖြစ်လို့လဲဆိုတော့ဟို personal တိုက်ခိုက်လာတဲ့အခါကျွန်တော်မတုတ်ပြန်ပါဘူးဘာဖြစ်လို့လဲဆိုတော့တကူရေးစိတ်လုံခြုံမှုရှိတဲ့အခါ personal တိုက်ခိုက်မှုကကျွန်တော်တို့ဘယ်အရာမှမရောက်ပါဘူးအဲ့တော့ကျွန်တော်ဘာမှတုတ်ပြန်မှာမဟုတ်ပါဘူးအဲ့တော့ကျွန်တော်တို့ကဟိုပုံမြင်တဖို့ရှိတယ်ကျွန်တော်တို့မိုးခိုင်းရေမတောက်တဲ့သူကအယူလို့ပြောခံရတယ်ပေါ့နော်ဒါပုံမြင်လေးပေါ့နော်အဲ့လိုမျိုးပေါ့အဲ့တော့ဟိုကိုယ့်ဘာကိုမိုးခိုင်းရေမတောက်တာတော့မှအယူလို့ပြောခံနေရတဲ့တိုင်းပြည်တိုင်းပြည်ရှိခဲ့ဘူးတာပေါ့နော်ပုံမြင်နေမှာပေါ့အဲ့တော့ဟိုကျွန်တော်ရဲ့ personal တိုက်ခိုက်မှုကတော့ကျွန်တော်အဲ့လိုပဲသဘောထားတယ်ဟိုဒီကောင်ယူနေတာပါကွာလို့ပြောမိုးခိုင်းရင်မတော့သူကိုပြောခံရတဲ့ဟိုစကားတော့ပဲကျွန်တော်သဘောထားပါတယ်အဲ့ဒီအတွက်လည်းဘာမှခံစားနေတာမျိုးမရှိပါဘူးအဲ့တော့ကျွန်တော်ချစ်တဲ့သူတွေကလည်းကျွန်တော်တော့မခံစားတဲ့အရာတွေကိုဟိုလိုက်ပြီးတော့မှအပူတော့ကတွေယူပြီးတော့မခံစားဖို့အဲကျွန်တော်တို့တော်လန်ရေးကိုပဲကြည်ပြီးတော့မှတော်လန်ရေးကိုပဲကြည်ပြီးတော့မှတော်လန်ရေးကိုပဲဇောင်းပေးပြီးတော့မှတော်လန်ရေးအလံတော်ရဲ့အောက်မှာအဲတူတန်တန်သွားဖို့အဲဒီလိုမျိုးပဲဖြစ်စေချင်ပါတယ်ဗျဟိုတစ်ဖက်ကိုချစ်လို့တစ်ဖက်ကိုမုန်းတယ်ဆိုရင်ရန်သူမဟုတ်ဘူးရန်သူဆိုရင်တော့ကျွန်တော်တို့ကဖြိုဖျက်ကမှာပဲလေစစ်ကောင်စီနဲ့စစ်ကောင်စီအပါဝင်စစ်ကောင်စီကိုကြောထောက်နောက်ခံပြုတဲ့အဖွဲ့တွေကတော့ရန်သူဖြစ်တယ်ပေါ့အဲရန်သူဆိုရင်တော့ရန်သူကိုကျွန်တော်တို့ကတော့ဖြိုဖျက်ပြစ်ကမှာပဲသို့တော်လည်းပဲတော်လိုင်းရဲ့အလံတော်အောက်မှာဟိုအတူတူသွားနေတဲ့သူတွေကိုဟိုအပြုသဘောဆောင်တဲ့ပို့တိုက်မှုတွေကလွင်တစ်ဖက်ကိုချစ်တစ်ဖက်ကိုမုန်းတော့ဆိုတော့ဟိုတဘောတရားတွေဟိုမလုတ်ချင်ပါဘူးနောက်တစ်ခုကလည်းကျွန်တော်ပြောချင်တာကကျွန်တော်တို့ကအခုပြည်သူ့ကော်မတီတက်မတော့ဘောနော် PDF အောက်မှာမဝင်ခင်တည်းကကျွန်တော်တို့ကကင်းကြီးနယ်မှာ Justice ဆိုကြဆိုပြီးတော့မှအဲနမယ်နဲ့ကျွန်တော်တို့ကပါဝင်တိုက်ခိုက်နေခဲ့တာပေါ့အဲ့တော့ကျွန်တော်ကကျွန်တော်ရဲ့လက်နက်အင်အားလူအင်အားအစ်အသင့်ရှိလာတဲ့အခါကျမှကျွန်တော်ကဒီပြည်သူ့ကော်မတီတက်မတော့ကိုကျွန်တော်ကဟိုပေါင်းခဲ့တာပေါ့ဗျာအဲပေါင်းခဲ့တာအဲ့တော့ကျွန်တော်ကအခုကျတော့ကျွန်တော်ဟိုအပြုသဘောဆောင်တဲ့ပို့တိုက်မှုလေးအနေငယ်ရှိလို့ကျွန်တော်ဂျက်စီဆိုကြဖြစ်ပဲပြန်လဲရက်တည်တယ်။ဒါလည်းခုနပြောသလိုကွဲဝါလည်းမဟုတ်ပြဲဝါလည်းမဟုတ်ငကိုတွေကကျွန်တော်တို့ကဂျက်စီဆိုကြဆိုတဲ့နာမည်နဲ့တီးတက်ဆိုတာထက်တော်လိုင်းရဲ့အလံတော်အောက်မှာရှိပြီးသားအဖွဲ့အစည်းတစ်ခုပေါ့အဲ့တော့ကျွန်တော်တို့ကအဲ့ရနေမှာတစ်ဆင့်အမျိုးသားညီညွတ်ရေးအစိုးရရဲ့လက်အောက်ခံဟိုဒီ MOD ပေါ့နော်ကာဝေးဝန်ကြီးဌာနအောက်မှာကျွန်တော်တို့ဟိုတပ်ဖွဲ့ဝင်တွေအကုန်လုံးတပ်ဖွဲ့ဝင်ဖြစ်ဝင်ခွဲကြတယ်။အခုကကျတော့ကျွန်တော်တို့ဒီအပြုသဘောဆောင်တဲ့ပို့တိုက်မှုလေးတစ်ခုချက်ပဲเออจนว่าเจสซี่ซูจาဖြစ်ပြန်ရက်တည်လိုက်တယ်ဟောဟိုးအရင်เจสซี่ซูจาဖြစ်တွားခဲ့တော့อ่ะလဲကျွန်တော်အားလုံးကတော်လိုင်းသမားလို့ပဲမြင်ခဲ့ကြတယ်ကျွန်တော်တို့အဖွဲ့ဝင်တွေကိုလည်းထောက်ပံ့ခဲ့ကြတယ် PDF ဖြစ်လာတော့တယ် PDF အလျောက်ချစ်လာခဲ့ကြတယ်အခုကျွန်တော်เจสซี่ซูจาအနေနဲ့ပြန်သွားတော့လဲဒီအတိုင်းလေးပဲဟိုငြိမ်ငြိမ်လေးရှိစေချင်တယ်ပေါ့အဲကျွန်တော်เจสซี่ซูจาအဖြစ်ဟိုတွားတဲ့အချိန်မှာလဲကျွန်တော်เจสซี่ซูจาဖြစ်ချစ်တယ်လို့ဒီအစိုးရကိုလည်းဟိုကျွန်တော်ချစ်တဲ့သူတွေကမမုန်းကြဘူးပေါ့ဗျာမမုန်းကြဘူးပေါ့ဟောအခုလေကျွန်တော်ဂျက်စီဆိုကြပြန်ဖြစ်သွားတာကလွင်အစိုးရကိုတွားပြီးတော့မှဟိုတွားပြောတာမျိုးမလုပ်စေချင်ဘူးပေါ့ဘာဖြစ်လို့လဲဆိုတော့ NUG မှာဆိုလို့ရှိရင်ဟိုဌာနပေါင်းအများကြီးရှိတယ်အဲ့ဒီအသီးသီးရလူတွေကလည်းသူတို့မဆိုင်တဲ့ကိစ္စတွေအပြောခံရရင်သူတို့လည်းကြိုက်မှာမဟုတ်ဘူးအဲ့ဒါကြောင့်မို့ဟိုကျွန်တော်တို့ကတစ်ဖက်ကိုချစ်တာနဲ့တစ်ဖက်ကိုဟိုတွားပြောတယ်ဆိုလို့ရှိရင်ဟိုမလိုလားအပဲအပြတ်သဘောဆောင်တဲ့ပို့တိုင်မှုဖြစ်နေတယ်လို့ဟိုဆိုင်ဖို့မကြောက်ဟုတ်တယ်အပြတ်သဘောဆောင်တဲ့ပို့တိုင်းမှုဖြစ်လိမ့်မယ်အဲကြရင်တော့မကောင်းဆိုတာကိုကျွန်တော်ပြောပြတာပေါ့အဲ့တော့ကျွန်တော်တို့ကအားနေတယ်ဗစက်တွေလည်းရားနေတယ်တိုက်ခိုက်ချင်တယ်ဆိုရင်ဟိုရန်ပုံရန်သူဖြစ်တဲ့စစ်ကောင်စီကိုတွားပြီးတော့မှတိုက်ခိုက်ကြမယ်ပေါ့အဲ့တော့ကျွန်တော်တို့တရင်တပ်ဖွဲ့ဝင်နေလို့ပြောထားတဲ့ PDF uniform ဝတ်ထားတဲ့ညီအကိုတွေလည်းကျွန်တော်တို့ကတော်လန်ရေးမှာအလူခံပြီးတော့ရန်မုံငွေရှာအဲ့ဒီကရတဲ့ပတ်စံအဲ့ဒီကနဲ့ရတဲ့ပတ်စံကိုကျွန်တော်တို့ကတိုက်ပွဲဝင်တယ်ဟ
ဟိုကျွန်တော်တို့ဘန္ဒာကြီးနဲ့ပတ်သက်လို့လည်းဟိုအချိန်မီလေးတာဝန်ရှိသူများကစစ်ဆေးခွင့်ပြုပါတယ်လို့ကျွန်တော်တို့လည်းကြေညာထားပြီးသားဖြစ်တဲ့အတွက်ကြောင့်မို့ဟိုမလိုလားအပ်တဲ့ကွဲပြဲမှုတွေဖြစ်စီမဲ့အကြောင်းရင်းအရာကိုတစ်ဖက်နဲ့တစ်ဖက်မလုပ်တာဟိုကောင်းတယ်လို့အဲကျွန်တော်အတော့မြင်တယ်ဗျာကြည့်လားအဲ့တော့ထူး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 မရှိပါဘူးအဲ့လောက်လောက်ပါပဲအဲ့တော့ကျွန်တော်တို့ဒီပွင့်လင်းရာသီရောက်လာတဲ့ခါဒီထပ်ပို့ပြီးတော့မှ Justice Soja အနေနဲ့စီရင်အရှိန်ဟုန်မြင့်မယ်အဲကျွန်တော်လဲကြားမှုစစ်ကြောင်းမှာတာဝန်ထမ်းဆောင်တဲ့အချိန်မှာကျွန်တော်လဲ Justice Soja ကိုဟိုဘာမှလှည့်မကြည့်နိုင်ခဲ့ဘူးပေါ့နော်ပြီးရင်လဲကျွန်တော်ကဟိုစစ်ကြောင်းမှုတာဝန်ယူတဲ့အချိန်မှာလဲဟိုကိုစွမ်းတလောက်တော့ကိုလုတ်ခဲ့ပါတယ်ပေါ့နော်အခုကတော့ကိုဟိုရိုးရိုးလေးပါပဲဘာမှမဟုတ်ပါဘူးအကူရဲဒီကီဘီရဲဝင်နေဆိုတာဟုတ်လားအကူတဲ့ကျွန်တော်ပြောရမယ်ဗျာအဲ့လိုမိကုန်းနေလာမေးတယ်ဆိုတော့ကျွန်တော်တို့ရဲ့တော်လန်ရေးကိုတော်လန်ရေးကိုရောတော်လန်ရေးပေါ်ယုံကြည်လို့ရောက်လာတဲ့လူတွေရောစော်ကားတာနဲ့တူတူပဲဗျာကျွန်တော်ကတော့အဲ့လိုပဲမြင်တယ်ကျွန်တော်တို့မြို့ပြမှာနေခဲ့တယ်ဟုတ်လားမြို့ပြမှာနေခဲ့တယ်ကျွန်တော်တို့အာဏာသိမ်းမှုဖြစ်တယ်ကျွန်တော်တို့ဆန္ဒပြပွဲကနေစပြီးတော့မှအခုအချိန်ထိဟိုကျွန်တော်တို့တော်လန်ရေးတရက်ပေါ်မှာရေးကျွန်တော်တို့ခိုင်ခိုင်မာမာယက်တည်နေပါတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကအကျိုးစီးပွားဖြစ်ထွန်းမှုအတွက်ဆိုရင်ကျွန်တော်ဗျာဟိုစစ်သားသားသမီးလည်းဖြစ်တယ်စစ်တပ်အတိုင်းဝိုင်းရံလည်းဖြစ်တယ်ကျွန်တော်လည်းရန်ကုန်မှာခုဖုံဆိုင်ခုကနားနဲ့အေးအေးဆေးဆေးနေတဲ့ကောင်ဆိုတော့မတိကြိုးကြုံပြုတ်ပြီးတော့မှကျွန်တော်ကိုယ့်အရေးချင်းနဲ့ကိုယ်ပတ်စံရှာပြီးတော့မှတင့်နှောင်းတင့်တဲ့အေးအေးဆေးဆေးနေနိုင်လောက်တဲ့လူတယောက်လည်းဖြစ်တဲ့အတွက်ကြောင့်မို့အကျိုးစီးပွားအတွက်ဟိုဆိုတဲ့အကြောင်းအရာတော့ကျွန်တော်တို့ဒီလိုမေးခွန်းနေတော့ဒါမှမေးသိဘူးနောက်တစ်ခုကကျတော့အဲ့ဒီ DGB ထဲမှာဝင်နေလက်လက်ချတယ်အဲ့ဒီကဘီရဲ့ဘသူလဲဘူဘူမှုဆိုင်ကြော်လာလာမသိဘူးကျွန်တော်တခေါက်မှမတွေ့ဘူးဗျာဟိုအဲ့ဒါတွေဟိုဗာလဲအဲ့ဒါတွေကိုဝင်တယ်လို့ဗာတို့ကျွန်တော်တို့ပြောတာတော့ကျွန်တော်တို့တွေ့ပါတယ်ကျွန်တော်တို့ဗာကြောင့်မတုတ်ပြန်လဲဆိုတော့ပြောတဲ့ကောင်တွေကြည့်လိုက်ကြောင်မျိုးမင်းတို့ကြောင်စိုးဦးတို့ပြောနေရတယ်အဲ့ကောင်တွေပြောတဲ့စကားကိုကျွန်တော်တို့ဒေါ်လာရင်းအင်အားစုလို့ပြောတဲ့သူတွေကဟိုယုံပြီးတော့မှကျွန်တော်ကိုလာမေးတယ်ဆိုတာကဟိုခင်ဗျားတို့ကကျွန်တော်တို့ကြောင်စိုးဦးကြောင်မျိုးမင်းလောက်တောင်အယုံကြည်မရှိဘူးတံမိုးမထားဘူးဆိုတဲ့သဘောတရားသွားတက်ရောက်တယ်ပေါ့ဗျာဟိုဘယ်လိုပြောရမလဲခင်ဗျားတို့စစ်ကောင်စီဟိုစစ်ကောင်စီကတိုက်တဲ့ဝါရမိုင်းရဲ့အောက်မှာနင်းမြုပ်လောက်အောင်ဟိုညံမတိမ်ပါနဲ့လို့ပဲကျွန်တော်ပြောချင်တယ်ကျွန်တော်လည်းအဲ့လိုမျိုးတွေပြောတဲ့အခါခင်ဗျားတို့ကလည်းခံစားချက်တွေဖြစ်ပြီးတော့ဒီကောင်မိုင်းရိုင်းနဲ့ဖြစ်အောင်ပဲဟိုဒီကောင်မိုင်းရိုင်းနဲ့ဖြစ်အောင်ပဲအေးကျွန်တော်တို့ကလည်းစကားကိုမွွင့်မွွင့်လင်းလင်းနဲ့ဒဲ့ပဲပြောတတ်တော့တခါတလေမခံနိုင်တဲ့သူတွေဟာတော့များတယ်ဗျာဟိုတိလာအချို့ဆိုရင်လဲတော်လည်ရေးမှာအမြင့်ဆုံးပါဝင်တာက PDF ရဲဘော်တွေကို free no ပြဖင်ပြတာတော့ပဲရှိတယ်အဲ့ဒါအမြင့်ဆုံးပါဝင်တာပေါ့အဲ့လိုမျိုးအဲ့လိုမကြည့်တဲ့သူနဲ့တွေ့သွားတော့ခွန်ရှာကျင်တဲ့သူတွေလည်းရှိတယ်အေးပေါ့အဲ့လိုလူတွေနဲ့တန်းတန်းမဖြစ်စင်နဲ့လို့ပဲကျွန်တော်ပြောချင်ပါတယ်ပေါ့ဗျာဒီကျော်စိုးဦးတို့ကျော်မျိုးမင်းပေါ့နော်ကျော်စိုးဦးတို့ကျော်မျိုးမင်းတို့ကသူကဟိုကျွန်တော်တို့ထိခိုက်ဝါခြင်းမထိခိုက်ဝါခြင်းကသူတို့ကအရေးမကြီးဘူးအရေးကြီးတာကသူတို့လူတွေ motivation ဖြစ်ဖို့အဲသူတို့စစ်ခွေးအုပ်စု motivation ဖြစ်ဖို့စစ်ခွေးအုပ်စုကိုဆွဲထိန်းထားနိုင်ဖို့စစ်ခွေးအုပ်စုကိုဆွဲထိန်းထားနိုင်ဖို့ဆိုတော့သူတို့ကအဲ့ဒီဟာနဲ့လော်တာအဲအဲ့ဒီဟာတွေကတခါကြီးကျရင် effect ဖြစ်ပြီးတော့မှကျွန်တော်တို့ဘက်ကပါလာလောင်တာတွေရှိတယ်အဲ့တော့ဘာဖြစ်လဲဆိုတော့ကျွန်တော်တို့ဘက်မှာရှိတဲ့တချို့ဉာဏ်ရည်နှိမ့်တဲ့သူတွေကတော့ဟိုကလောင်တတ်တယ်ပေါ့နော်အဲအကြောင်းမို့ဒီဟာတွေကျွန်တော်တို့ဟိုမမင်းနဲ့ပေါ့ဗျာရှက်စရာကြီးဗျာဒီလားအဲ့ဒါတွေကဟိုရန်သူပြောတဲ့စကားကြီးကိုခင်ဗျား၃နှစ်၃မိုးဟိုဒုက္ခခံပြီးတော့မှခန္ဓာကိုယ်မှာလည်းဒဏ်ရာစိတ်မှာလည်းဒဏ်ရာတွေရပြီးတော့မှအခုချိန်ထိဟိုလှုပ်လာတဲ့သူတယောက်ကိုဒီစကားတွေလာမေးတယ်ဆိုတာဟိုဘယ်လိုပြောရမလဲဟိုရှက်စရာကြီးဗျာတိတာရှက်စရာကြီးဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကင်းပြင်းနယ်မှာတောကိုတဲ့သူတွေကဟိုအခွင့်အရေးအများကြီးရှိတယ်ဗျကျွန်တော်တို့မဲဆောက်ကိုလွယ်တကူကူဝါလို့ရတယ်ဟောဘက်1,000-1,200လောက်ပေးလိုက်လို့ရှိရင်ကျွန်တော်တို့ဘန်ကောက်လည်းသွားပြီးအေးအေးဆေးဆေးနေလို့ရတယ်ကျွန်တော်တို့ရွေးချယ်စရာတွေအများကြီးနောက်ဆုံးဗျာ BGF ကအခုဆိုလို့ရှိရင်အမရဲဘော်အဖွဲ့ဝင်တစ်တယောက်ကို5,000ဘတ်5,000တွေ့လားဘတ်5,000ပေးပြီးခေါ်နေတာလေခင်ဗျားတို့လည်းတွေ့ပါပဲအဲ့တော့ကျွန်တော်ပြောချင်တာကကျွန်တော်တို့ကတော်လန်လိုစိတ်မရှိတော့အကျိုးစီးပွားဖြစ်ထွန်းမှုကိုကြည့်တယ်ဆိုရင်လည်းကျွန်တော်ပြောသလို5,000ယူပြီးတော့ဟိုလက်နက်ကင်ပြီးအေးအေးဆေးဆေးသွားနေလိုက်လို့လည်းရတာပဲခင်ဗျားလက်နက်ကင်နိုင်ခင်ဗျားတို့လည်းဘာမှပြောရဲမှာမဟုတ်ပါဘူးဟုတ်လားအဲ့တော့အဲ့လိုသွားနေလို့လည်းရတာပဲဟိုဒါတို့တော်ထဲမှာပဲဖြစ်ဖြစ်တိုက်ပွဲထဲမှာပဲဖြစ်ဖြစ်အခုချိန်ကြီးရှိနေသေးတဲ့သူတယောက်ကိုဟိုကျော်စိုးတို့ကျော်မျိုးမင်းတို့စကားတွေကြားပြီးတော့မှကိုစိုးရ DKB လည်းဝင်လိုက်တာလားခင်ဗျာ
ဟို TKBA လားတို့ဟိုဘာလားတို့ညာလားတို့ကျွန်တော်ဘသူ့ဖွဲ့ကိုမှလည်းကောင်းတယ်ငါတို့ဖွဲ့ကပူကောင်းတယ်သူတို့ဖွဲ့ကပူကောင်းတယ်လို့မပြောချင်ဘူးအားလုံးကသူ့တော်လှန်ရေးကြီးမဲ့ချက်နဲ့သူသွားနေကြတဲ့သူတွေကြီးပဲအဲ့တော့ကေးလက်နက်ကိုင်အသီးသီးကလည်းဟိုကေးလက်နက်ကိုင်အသီးသီးကလည်းသူ့ရဲ့နိုင်ငံရေးကြီးမဲ့ချက်နဲ့သူသွားနေကြတာတွေကြီးပဲအဲ့ဒီကြီးမဲ့ချက်ကိုကျွန်တော်တို့မသိတဲ့အတွက်ကြောင့်ကျွန်တော်တို့ဟို TKBA ကမကောင်းဘူးလည်းမပြောဘူး BG ကမကောင်းလည်းမပြောဘူး KMU လည်းမကောင်းဘူးပြောဘူးဘသူ့အမှမကောင်းဘူးမပြောဘူးချိန်သေးတာတခုကကျွန်တော်တို့ကဘုံရန်သူကိုတိုက်ထုတ်ရမယ်အဲ့တော့ကျွန်တော်တို့ရဲ့ justice ဆိုကြတဲ့မူဝါဒကိုဟုတ်အရင်ကကျွန်တော်တို့အခိုင်အမာပြောခဲ့တယ်ကျွန်တော်တို့တိုင်းသားလက်နက်ကိုင်အားလုံးနဲ့စစ်ကောင်စီကိုတိုက်ခိုက်သောတိုင်းသားလက်နက်ကိုင်အားလုံးနဲ့မဟာမိတ်လုပ်မယ်ပြီးလို့ရှိရင်ဘုံရန်သူကိုတိုက်ခိုက်မယ်ဒါ justice ဆိုကြပဲအဲဒီလိုမျိုးပဲပေါ့အဲ့တော့ဟို KMU တဲ့မှာဆို KMU လက်နက်ကိုင်အဖွဲ့တွေရှိတယ်ဒါတွေပေါင်းစည်းရေးကိုအပြုတ်သဘောဆောင်တဲ့ဇကားတွေပြောမယ်အပြတ်သဘောဆောင်တဲ့ဇကားတွေမပြောဘူးအဲကိုယ့်ရဲ့ရည်မှန်းချက်ဖြစ်တဲ့ဟိုစစ်ကောင်စီကိုတိုက်ခိုက်မယ်ဒါပဲအခုလည်းဂျက်စစ်ဆိုကြအဂျက်စစ်ဆိုကြအနေနဲ့ပြန်နေွားတာကလွင်ဘာမှထူးခြားွားတာမရှိဘူးလေအရင်ကလည်းဒီတိုင်းပဲကျွန်တော်တို့လှုပ်လာခဲ့တာပဲအရင်တော့ဂျက်စစ်ဆိုကြအဖြစ်ပဲရည်တည်တယ်နောက်တော့ကျွန်တော်တို့ PDF ထဲဝင်တယ်အခုကျွန်တော်တို့ဂျက်စစ်ဆိုကြအဖြစ်ပြန်ရည်တည်တယ်အဲ့အဲ့ဒါအကြမ်းပါခင်ဗျားတို့ဟိုသွားမှာလားဒီသွားမှာလားဘယ်သွားမှာလဲဟိုသွားမှာလားအဲဒီလိုမျိုးဟိုမေးနေတာတွေကစစ်ကောင်စီရဲ့စိုက်ဝါးတွေကိုနားထောင်ပြီးတော့ကိုယ့်ရဲ့တော်လှန်ရေးအင်အားစုတွေကိုစော်ကားသလိုဖြစ်တယ်ဗျာဟိုမလုပ်သင့်ဘူးပေါ့နော်ပြီးလို့ရှိရင်အဲ့ဒီဟာတွေကိုဟိုဗာလဲအဲ့ဒီဟာတွေကိုလိုက်ပြီးတော့မှဟိုပြောရမကိုယ်ဆွဲကအထက်လျောက်လူတိများလဲလူတိယောက်ဖြစ်တဲ့အကြောင်းမို့ကိုယ်ဆွဲကိုချစ်တယ်လို့ဆဲလိုက်တာပဲချစ်တယ်လို့ပြောလိုက်တာပဲဖြစ်ဖြစ်ဆဲလိုက်တာပဲဖြစ်ဖြစ်ဦးစွမ်းနဲ့ပတ်သက်တဲ့အကြောင်းအရာလေးတစ်ခုတော့ပြောလိုက်ရင်ကိုဘယ်လိုပြောရမလဲလူရဝင်တယ်လို့ဖြစ်နေတယ်ပေါ့ကျွန်တော်တို့သင်ခန်းစာတွေလည်းရှိပါအများကြီးရှိပါတယ်အမေတော်အောင်ဆန်းစုကြည်ခင်ပါတချို့နှစ်ချီးတောင်မစင်သေးတဲ့သူတွေကအမေတော်အောင်ဆန်းစုကြည်ကိုရင်ပေါင်တန်းပြောဆိုမှုတွေကျွန်တော်တို့အများကြီးတွေ့ခဲ့တဲ့အခါဟောဘာကြောင့်ရေမောင်တန်းလဲလို့မေးလိုက်တော့အဖွားကြီးကတော့ရေမောင်တန်းရဲတယ်ဆိုတဲ့ရေမောင်တန်းနိုင်တယ်ဆိုတဲ့ attention မျိုးကိုယူကြတဲ့လူတွေရှိတယ်အဲ့တော့အဲ့ဒါတွေကိုကျွန်တော်တို့ကဟိုးဒီမိုကရေစီအစိုးရခင်မာတွေကကျွန်တော်တို့ကတွေ့ခဲ့ရတာဖြစ်တဲ့အကြောင်းမို့အခုလဲဟိုအဖွားကြီးတော့ရေမောင်တန်းခံရသေးတာပဲဗျာဟိုကိုယ်ဆွဲကတာမန်အညာတရတော်လည်းရေးဖို့တယောက်ပဲဒီကောင်ကိုရေမောင်တန်းပြီးငဆွဲပဲခေါ်ခေါ်ဘာပဲခေါ်ခေါ်ကြိုက်တယ်လို့ခေါ်ဘာလဲကြိုက်တယ်လို့ခေါ်ပြဿနာမရှိဘူးခင်ဗျားတို့ကြိုက်တယ်လို့ခေါ်အဲ့တော့ကျွန်တော်တို့ကခံစားချက်တူတဲ့သူခံစားနှလုံးသားချင်းထက်တူကြတဲ့သူကျွန်တော်တို့ခံယူချက်ချင်းတူတဲ့သူနဲ့ကျွန်တော်တို့ဆက်သွားမယ်အဲ့တော့အဲကျွန်တော်ဟိုကျွန်တော်တို့အရင် justice ဆိုကြရဲ့ပုံစံလေးတိုင်းပဲကျွန်တော်တို့လူခံမယ်ဟီဟာပရိပရာပြောမယ်ပုံရံသူစကားဆောက်လေနဲ့လည်းတိုက်မယ်အဲ့တော့အရင်တော့ Justice ဆိုကြရဲ့ဒီဇိုင်းကာလာဘာညာအနေထားတိုင်းကျွန်တော်တို့သွားမယ်ပေါ့ပုံရံသူကိုလေနဲ့လဲတိုက်မယ်ဒီနေ့ကစပြီးတော့မှလေနဲ့လဲတိုက်မယ်လူနဲ့လဲတိုက်မယ်နော်မင်းတို့ကြောင်မျိုးမင်းတို့ဘာတို့ငါရဲ့နှိတ်ကုတ်မှုတွေကိုမင်းတို့ပြန်ခံစားရတော့မယ်မကြခင်ပါကြားလားဘာမအားလို့ငါမလုံနိုင်တာပြီးလို့ရှိရင်ငါဘာကြောင့်မင်းတို့မနှိတ်ကုတ်တော့တာလဲဆိုတော့ငါပြောပြရမယ်ကြောင်မျိုးမင်းတို့အုပ်စုငါကတော့မင်းတို့နှိတ်ကုတ်တာကွာတခါလေကြလို့ရှိလို့ရှိရင်ကိုဘက်ကလူတွေကတကူကြီးပုံကြီးတိဆောက်နေတာလို့ကို့ကိုထင်ပြီးတော့မှငါတို့အချင်းချင်းကွဲလွဲမှုတွေဖြစ်မှာဆိုလို့ကွဲဟိုတကူကြီးကြော်ကြားမှုထက်စီလုံးမှုကိုပိုလိုချင်လို့ငါမင်းတို့လေပေါ်မှာတိုက်ခိုက်တာတွေဘာတွေပါရှော့ချပြီးတော့မှကို့ဘက်ကို low profile လေးနဲ့အဲလူငွေခံစားရှိရင်ခံတယ်အမိုင်းလေးတစ်ဖက်ပဲနေလိုက်တာပေါ့အခုတော့မင်းတို့လေပေါ်ကနေတိုက်မဲ့ကိုဆွဲပြန်လာပြီမင်းတို့မြေပြင်ကနေလည်းကောင်းကောင်းဆောက်ဒုက္ခပေးဦးမှာအဲ့တော့ငါတို့ကဒေါ်လာရဲ့အလံတော်အောက်မှာရှိနေသေးတဲ့အတွက်ကြောင့်မို့ငါတို့ဒီလက်ရှိကင်ပြည်နယ်မှာအခြေချထားတဲ့အတွက်ကြောင့်မို့ PDF ကဥဆောင်တဲ့တိုက်ပွဲပဲဖြစ်ဖြစ် KMU ကတိုက်ပွဲဥဆောင်တဲ့တိုက်ပွဲပဲဖြစ်ဖြစ်ငါတို့ကနောက်လိုက်အနေနဲ့ပါဝင်ပြီးတော့မှတိုက်ခိုက်နေရောတိုက်ခိုက်နေမှာကျိစီတာတစ်ခုကတော့ငါတို့ရဲ့ပြင်ဆင်မှုကိုမင်းတို့ကောင်းကောင်းခံစားရမယ်ဒါပေမဲ့ငါတို့ရဲ့လေပေါ်မှာတိုက်ခိုက်မှုတွေလည်းမင်းတို့ဟိုခံစားရမယ်လားသိလားအရင်လို justice ဆိုကြလာပြီးတော့ဒီဟာဟာဒီလူတို့နဲ့ entertainment ဖြစ်စေမဲ့အကြောင်းအရာတွေပြောမယ်အရန်သူကိုနှိတ်ကုတ်မယ်ပြီးရင်အဲ့ဒီရန်သူကိုနှိတ်ကုတ်ပြီးတော့ရမုံငွေရှာမယ်အဲ့ဒီရရတဲ့ပတ်စံတွေနဲ့ထပ်ပြီးရန်သူကိုထပ်ပြစ်မယ်ဒါပါပဲရှင်းရှင်းလေးပါပဲအဲ့တော့ကျွန်တော်တို့နဲ့ရင်မချင်းတူတဲ့သူတွေအတူတူသွားမယ်အ
အဲ့တော့အများကြီးထင်ပြီးတော့မှစိုးရိမ်နေတယ်လို့မဟုတ်ပါဘူး။အော်ပြီးကျွန်တော်ရဲ့ live လို့ရင်တော့ကျွန်တော်ဟာတာပြောပြအောင်ပဲ။ကျွန်တော်ရဲ့ဟိုကျွန်တော်ဟို Who Vlog နိုင်ဆိုတဲ့ဟာ brand နိုင်ပေါ့ဗျာ။အဲ့ brand နိုင်ကလည်းဗျာသူများတွေ brand လို့လာပြောမှကျွန်တော်က brand မှန်သိတဲ့ဘောကဟိုပြောမယ်ရန်ကုန်မှာနေခဲ့တယ်အသက်20လေးကထောင်ကြတယ်ဗျာ။အသက်20ကျော်26နှစ်လောက်မှထောင်ကပြန်ထွက်လာတယ်။တစ်နှစ်ခွဲလောက်အပြင်မှာနေပြီးတောပြန်ခိုးတယ်ဆိုတော့ branded တွေလည်းမကင်ခဲ့ဘူးတော့အဲ့နိုင်ကြီးက300တွေ300တွေတန်မှန်းလဲကျွန်တော်လည်းမသိပါဘူး။တိကျကျွန်တော်ရောင်းစားလိုက်ပြီပေါ့ဗျာ။အဲ့ဒါနဲ့ကျွန်တော်လဲသူများကို NRI လက်ဆောင်ပေးလိုက်တယ်ပေးပြီးတော့မှခင်ဗျားတို့ကကျုပ်ကိုအဲ့ဒါကြီးကိုလာပြောပြတော့ဟာဒီ NRI ရဲ့ဒီလောက်တန်ပါလားဆိုတာကိုသိတော့ကျွန်တော်လဲတွားပြန်တောင်းတယ်သူကလဲပြောပါတယ်ကောင်းတယ်တဲ့ရောင်းလိုက်တယ်တယောက်တည်းကယူကြမယ်ဆိုပြီးတော့ပြီးတယ်ပြီးတော့မရောင်းပြစ်ပါအောင်ဗျာဘာဖြစ်လို့လဲဆိုတော့ခင်ဗျားတို့အဲ့ဒီ NRI ကိုအခု live လွှင့်တဲ့ကြည့်တဲ့သူတွေကစကားစားရဲ့လူပဲဖြစ်ဖြစ်အဲ့ဒီအချိန်မှာကျွန်တော်ကို blame ရတဲ့သူတွေပဲဖြစ်ဖြစ်တယောက်ယောက်ကတိတ်လေးရတဲ့ NRI ကို350နဲ့ပဲဝယ်မယ်ဆိုရင်အခြေအနေဆက်သွယ်ပါကျွန်တော်လက်ဆောင်ပေးလိုက်လေသူကပြန်ရောင်းမယ်လို့ပြောပါတယ်အဲ့ဒါကတော့တခြားလူမဟုတ်ပါစီရီယံဘုံမူထင်လင်းအောင်ပါသူကိုယ်တိုင်ပြောပါတယ်သူအဲ့ဒီနာယီကကိုယ်ကဒီနာယီကတကယ်ဒီလောက်တန်တယ်ဆိုရင်လက်နဲ့ဝယ်ပါကျွန်တော်ပြန်ရောင်းပေးပါမယ်လို့ပြောပါတယ်အဲ့တော့အခု live ကြည့်နေတဲ့သူလေးကတိတ်လေးရတဲ့နာယီကြီးကို350နဲ့တနက်တက်လက်ပဲပေးဗျာ350တော့မဟုတ်350ဆိုအခုတနက်တက်လက်မရတော့ကဲ M16 တက်လက်စာပဲပေးဗျာ M16 တက်လက်စာပဲပေးကျွန်တော်ရောင်းမယ် M16 တက်လက်စာပဲပေးအဲ့ဒီသိန်းလေးရတဲ့နာယီကြီးကိုရောင်းမယ်ဘယ်သူဝင်မလဲလေးလန်တင်မယ်အခုတော့မရှိဘူးသူများကိုပေးလိုက်ပြီသူများကလည်းအဲ့နာယီကအဲ့လောက်ရတယ်ဆိုရင်ရောင်းမယ်တဲ့အဲ့လိုပြောတယ်အဲ့တော့ရောင်းမယ်ဗျာအခုကတော့ live လေးရခြင်းရည်ရွယ်ချက်ကတော့အဲကျွန်တော်တို့ပွင့်လေးရသည်ရောက်လို့ရှိရင်စီရေးအရှိန်ဟွန်မြင့်ဖို့အတွက်အရေးပေါ်တွေလုံခြုံဖို့အတွက်ဒါကြီးကအင်ဂျင်နဲ့ကြီးကအုတ်ထုတ်လိုအပ်ချက်ရှိပါတယ်ကျွန်တော်လည်းတင်းနှင်းစင်းထားတဲ့လူတွေလည်းအရန်များပါတယ်ဒုံးတင်းနှင်းစင်းထားတဲ့သူတွေလည်းအရန်များပါတယ်အဲ့တော့ဒုံးတွေတက်စင်ပဲကြီးကအင်ဂျင်တွေကြီးကအုတ်ထုတ်တွေတက်စင်ပဲဟိုတော်လိုင်းရဲ့အလံတော်အောက်မှာကျွန်တော်တို့ဘလောက်ရွှေ့ရွှေ့ချွတ်ချွတ်ရှိလဲဆိုတာကိုလူတို့ဟိုတွေ့ရမယ်ပေါ့ဗျာအဲ့တော့ကျွန်တော်ပြောချင်တာကကျွန်တော်ကိုချစ်၍တစ်ဖက်ကိုမမုန်းပါနဲ့ကျွန်တော်ပြောရမယ်အချစ်ကိုအချစ်နဲ့ထပ်တူကြတာပဲကောင်းပါတယ်အချစ်ကိုအချစ်နဲ့ထပ်တူကြတာပဲကောင်းပါတယ်တစ်ဖက်ကိုချစ်၍တစ်ဖက်ကိုမုန်းသောဆိုတဲ့ဟာမလုပ်ပါနဲ့ကျွန်တော်ထားခဲ့ဘူးတဲ့ EHJ ကိုကြီးစားတွေထဲက EHJ ကိုခုနကချစ်ပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကအချစ်နဲ့စားခဲ့ရတာဖြစ်တဲ့အတွက်ကြောင့်မို့အချစ်ကအချစ်အတိုင်းလေးပဲဆက်သွားပါမယ်အဲ EHJ နဲ့လမ်းခွဲတဲ့အခါကျရင်လည်းဟိုမချစ်လို့ဆိုတာထက်မုန်းလို့ဆိုတာလည်းမဟုတ်ပါဘူးသို့သော်ရက်တီချက်ရှင်တန်ပုံချင်းကွာခြားတဲ့အခါကိုယ်လန်းကိုလျှောက်လိုက်ယုံလေးရလွင့်ရင်အချစ်မပြတ်ပါဘူးအဲ့တော့အချစ်ကအချစ်တိုင်းလေးပဲကောင်းတယ်ဟိုစချစ်ပြီးရင်လည်းအဆုံးထိချစ်တာလည်းကောင်းတယ်အဲ့တော့ကျွန်တော်ကချစ်ချင်းမြတ်တာကိုသဘောကျတဲ့သူဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ကိုချစ်တယ်ဆိုရင်ဟိုကိုယ်ကျွန်တော်ကိုချစ်ပြီးတခြားသူကိုမမုန်းပါနဲ့လို့အဲကျွန်တော်မြတ်တာရက်ခံကြပါလေဗျာစစ်ခွေးတွေဒီထဲမှာရှိတယ်ဆိုရင်လည်းဟောင်းလို့ရပါပြီ။ခုနတော့အလင်းဝင်မလားလို့ဘာလို့ပြောတဲ့ကောင်လေးဟောင်းလို့ရပြီ။မင်းတို့နှိတ်ကွတ်တော်မှာကြားလား။အဲကျန်တဲ့တရင်တစ်ခွက်အချင်းချင်းမပြေလည်မဲ့စကားတွေအစိုးရနဲ့ပတ်သက်ပြီးတော့မှညှိစေမဲ့အကြောင်းအရာတွေပါတယ်ဆိုရင်တော့ကျွန်တော်တို့မပြောပါဘူး။ကျွန်တော်တို့အခုဟိုရမုံငွေရှာမယ်ပေါ့။အဲကျော်စိုးဦးတို့ကျော်မျိုးမင်းတို့အောင်မင်းတို့ကတော့ကျွန်တော်ဟိုးလွန်ခဲ့တဲ့တစ်နှစ်ကျော်လောက်ကနှိတ်ကွတ်ထားတော့ကျွန်တော်နဲ့ပတ်သက်တဲ့အတန်တွေမထွက်ရဲဘူး။ဒီကောင်လေးကောင်းကောင်းနှိတ်ကွတ်ခံတာကတော့အဲအခုကျတော့ကျွန်တော်ဟိုကြားပြူစစ်ကြောင်းမှာတောင်းဝင်မထမ်းဆောင်တော့ဘူးဆိုတော့အဲသူတို့ကနေပြီးတော့မှအဲပျော်ကြတာပျော်ကြတာတိတာပျော်လေနေတာခေါင်းကြီးတို့ကအဲပြောလိုက်သေးတယ်အဲဒီကောင်လေးကလေဟိုဘလို့ထင်လဲမသိဘူးငါ့ကိုမင်းတို့ဘာ DSC စစ်တပ်ကသူဆင်းတဲ့ကောင်ထင်နေရလားဟိုပြောချင်တာလေအဲ့တော့ DSC ဆင်းနေကိုနှိမ်တာမဟုတ်ဘူးတိလားမင်းတို့ကဟိုငါ့ကိုမြောက်ပေးပြီးတော့မှငါ့ကိုမြောက်ပေးပြီးတော့မှငါနဲ့သူများနဲ့ပြဿနာတက်အောင်မင်းတို့ကလှုပ်တာဟာဇွဲကစီအိုရေးဆွဲရေးကောင်းတယ်ဘာဖြစ်တယ်ညာဖြစ်တယ်ဇွဲကဘလို့တော်တာအဲလိုတွေပြောပြီးတော့မှအဲသူကအဲရောက်ကြပြီးသားလဲဆိုမြဲဆိုဇဲရဇဲရဘလို့တော်တာဘာညာပြောပြီးတော့မှဇွဲလူတွေကိုဗိုလ်တာဘောကဘလို့ယူသွားတာကျောရဲ့စေဝါကဘလို့ယူသွားတာအဲကြလို့ဇွဲကမကျင်တတ်တာဗိုလ်တာဘောနဲ့ကျောရဲ့စေဝါနဲ့ဇွဲနဲ့လည်းမတဲကြဘူးဘာညာအဲရန်တိုက်ပေးတာရန်တိုက်ပေးတာဒါပေမဲ့သမင်းစားကြည့်ပြီးတော်လိုင်းကြီးလှုပ်တဲ့ကောင်ငါတို့ကအဲ့တော့မင်းတို့ဘလို့ပြောမင်းတို့ထိုင်ကြည့်နေတာကလွင်ဘာမှမလုပ်ဘူးမင်းတို့ကငါတို့ကချီးစားကြည့်ပြီးတော့မှခြံစောက်ခွေးစင်ဟောင်နေတဲ့ကောင်တွေပြောတဲ့စကားကိုအုံနောက်ထဲမထည့်ဘူးပေါ့ကွာအဲ့တော့မင်းတို့ကနှိတ်ကွမယ်ဟုတ်လားကြလားမင်းတို့ကကောင်းကောင်းနှိတ်ကွမယ်နော်အဲ့တော့လေနဲ့လည်းတိုက်မယ်လူနဲ့လည်းတိုက်မယ်ဟုတ်ပါပါအဲ့တော့လေနဲ့တိုက်ဖို့ကလည်းဘာကြောင့်လိုအပ်လဲဆိုတော့ကြည့်လိုက်ရန်သူဘက်ကစိုက်ဝါးတစ်ခုထည့်လိုက်တာနဲ့ကျွန်တော်တို့ဘက်ကလှုပ်ခတ်သွားတာကြီးပဲဟောရန်သူဘက်ကစိုက်ဝါးထည့်ပြီးတော့တက်ရှုပ်သွေးခွဲလိုက်တာနဲ့
အပီဒီအလန်တင်ထားပြီးတော့မှပီဒီအမဟုတ်ဘူးပြည်သူ့ကာကွယ်ရေးတပ်မတော်အလန်တင်ထားပြီးတော့မှပြည်သူ့ကာကွယ်ရေးတပ်မတော်အလန်မဟုတ်ဘူးတပ်မတော်သားမဟုတ်ဘူးပေါ့နော်မဟုတ်ဘဲနဲ့ဟုတ်တယ်လို့ဘာလို့လို့မညာလို့လို့အဲအဲ့လိုကောင်းနေပေါ့အဲ့လိုမျိုးတွေသွေးဝင်ခွဲတာကိုယ့်ဘက်ကအလုတ်ခက်ဖြစ်တယ်ဘလို့ပါနဲ့ဖြစ်ပါလေ TikTok အကောင့်လည်းဝင်ကြည့်အောင်လေကျွန်တော် TikTok မသုံးဘူးကျွန်တော်ခဏခဏပြောတယ်ကိုယ်စွဲ TikTok မသုံးဘူးကိုယ်စွဲ TikTok မရှိဘူး Facebook မှာအဲ့ Facebook မှာတင်ထားတဲ့ TikTok အကောင့်ကလူလိန်စက္ကစပါဗျာဟိုကျွန်တော် TikTok မသုံးဘူးတော်လိုင်းရင်းနဲ့ပတ်သက်လို့ကျွန်တော်ပြောပြမယ်ကျွန်တော်တာရီလူဆိုတဲ့အဆိုတော်ကိုတအားကြိုက်ခဲ့တအားကြိုက်တာမှเนาะကျွန်တော်တို့အရင်ကြိုက်ခဲ့တဲ့ကဏဝင်အဆိုတော်ပေါ့ကဏဝင်လောက်တော့ဖြစ်ပြီပေါ့ဒါကိုလေးပြူပေါ့ကိုလေးပြူရဲ့အလွန်မှာကိုတာရီလူတို့ကကျွန်တော်တို့အားပေးရမယ့်အဆိုတော်အဖြစ်ကျွန်တော်တို့ကဟိုဖုန်းထဲမှာအဆိုတော်ရဲ့တချို့အဆိုတော်တွေတချို့ကိုများများဆဆမထားတဲ့ဂျားတွေကထားခဲ့တဲ့အဆိုတော်တာရီလူပေါ့အဲ့တော့ခွေးစိတ်ပောက်သွားတဲ့အခါမှာကျွန်တော်ဖုန်းထဲကနေကျွန်တော်ချက်ချင်းဖျက်ချလိုက်တော်သေးတယ်လို့ကိုလေးပြူကြီးရှိသေးလို့ပြီးတော့ကိုလေးပြူကပါနောက်ကျောင်းကိုဆွတ်ဆွတ်လို့သွားတော့ကိုလေးပြူတချို့ကနားမထောင်ဘူးဗျာအေးကျွန်တော်တို့ရဲ့ entertainment ခံစားတဲ့အရန်ကြိုက်တဲ့အဆိုတော်တွေတောင်ကျွန်တော်တို့ကအပီးဆိုအပီးပဲအဲ့တော့ TikTok social platform ကအခုချိန်မှာရမငွေတွေရှာတယ်ဘာညာတာရကာမှန်တယ်ကျွန်တော်တို့ justice ဆိုကြလဲ TikTok platform ရှိလာတော့မှမှန်တယ်သို့တော်လည်းပဲကိုယ်စွဲတကိုယ်ရင် voice call လုပ်တယ် TikTok ကိုယ်စွဲ TikTok လုံးဝမသုံးဘူးဘာဖြစ်လို့လဲကျွန်တော်တို့ဟုတ် online အစမှာသွားခဲ့တဲ့ဂတိကဝတ်တရားအစအခုချိန်ထိကျွန်တော်တခုမှမဖောက်ဖျက်ဘူးအဲ့တော့ကိုယ်စွဲ TikTok လုံးဝမသုံးပါဘူး TikTok ကိုကြည့်လိုက်ပါလို့ဘာလို့လဲကျွန်တော်မပြောနဲ့ကျွန်တော် TikTok လည်းဝင်မကြည့်ဘူးတခါမှကြည့်ရဆော့ဝဲလည်းမရှိဘူး TikTok လည်းဟိုဘယ်လိုပြောရမလဲမသိဘူးပေါ့အဲရဲဘော်ရှမ်းလေးပြောရမှာပိုဆိုးတယ်ကိုစွဲရည်ဒီကိရဲဘော်ရှမ်းလေးဆိုတဲ့ကောင်ကလည်းဘာကောင်လဲမသိဘူးကျွန်တော်လည်းမသိဘူးဒီကောင်ကတော့ရဲဘော်ရှမ်းလေးဆိုရင်လည်းကိုစွဲကတိမာပါတဲ့ကျွန်တော်တို့ဗိုလ်စားလုံးစကန်တဲ့ကတိခဲ့တယ်လို့ဘာလို့လဲအဲ့လိုပြောတာတိလည်းမသိဘူးမြင်လည်းမမြင်ဘူးဘာကောင်လဲလည်းမသိဘူးကျွန်တော်ပြောချင်တာကတော့ကိုပါကို YouTuber လုပ်တယ်ကိုစစ်မတိုက်ရဲတော့လို့တော့လည်းကောင်ကိုဒဏ်ရာရသွားလို့တော့လည်းကောင်အရင်ကရဲဘော်ကောင်ဖြစ်ခဲ့တယ်ဆိုရင်လည်းဟိုကျွန်တော်ပြောရမယ်ဗျာမဲဆောင်မှာဆိုရင်လည်းဒါကျွန်တော်တချို့မိသားစုဝင်တွေရှိတယ်ဟိုရေစေးစီတို့လုတ်ပြီးတော့มาစားကြတာအရင်တော့ရန်ကုန်မှာစိုင်နဲ့ကနားနဲ့နေခဲ့တဲ့ကောင်တွေတော့ဟိုရေစေးစီတို့လုတ်ပြီးတော့มาသူ့ဘာသူတန်တန်ရှင်းရှင်းစားကြတာအဲ့တော့မင်းကရေစေးစီတို့လုတ်ပြီးတော့มาဟိုရေစေးစီတို့လုတ်ပြီးတော့มาစားရင်စားရေစေးစီတို့မလုတ်နိုင်လို့ကိုကဟို YouTube လေးပါလေးနည်းနည်းပါးပါဟိုလုတ်တတ်တယ်ဆိုရင်လည်းအေး YouTube မှာတခြားအကြောင်းတွေပါလေးပြောကွာသိရမလားဘာဖြစ်ဖြစ်ကိုစွဲဆိုတဲ့နာမည်ကိုခေါ်လိုက်တာနဲ့ viewer ကများသွားပြီအဲ့တော့အဲ့ဒီဟာကြီးကိုမင်းတို့ရဲ့တကူကြီးကိုဂျိုးအတွက်အုံးချပြီးတော့မှရှောက်လိုက်မပြောပါနဲ့တော်လိုင်းရေးအတွက်လည်းနစ်နာတယ်ပေါ့ကွာဟိုမင်းလည်းအေးအေးယူခံရရင်မကောင်းကောင်းမင်းသိပါတယ်နော်မင်းလည်းအရင်တော့ကဒီဘက်ချမ်းမှာနေခဲ့တယ်လို့ငါကြားပါတယ်အဲ့တော့မင်းလည်းအေးအေးယူခံရရင်မကောင်းသိလားမဲဆောက်တို့ဘန်ကောက်တို့ဆိုတာမင်းတို့ပြေးလွတ်တဲ့နေရာတွေလည်းမဟုတ်ဘူးကျွန်တော်ပြောပြမယ်ဗျာတချို့လူတွေပေါ့နော်ဟိုအနာရှိရင်ဆက်ကြပါတချို့လူတွေတချို့လူတွေကဘယ်လိုလဲဆိုတော့စောက်ဖြစ်လည်းမရှိဘူးစောက်ပြစ်လည်းရှိတယ်သဘောပေါက်လားစောက်ဖြစ်မရှိဘူးစောက်ဖြစ်မရှိလို့ဘုံရန်သူအာနာရှင်မပြုတ်ကြဘဲနဲ့အာနာရှင်ကိုတော်လန်တဲ့လမ်းစဉ်ထဲကနေထွက်သွားတယ်စောက်ဖြစ်မရှိလို့အေးတချို့ကကျတော့စောက်ပြစ်ရှိလို့အထုတ်ခံရတယ်သိလားအဲအဲ့လိုလူတွေကအညှိုးထားပြီးတော့မှရှောက်ပြောတာတွေလည်းရှိတယ်နော်စောက်ပြစ်မရှိဘူးစောက်ဖြစ်ရှိအဲစောက်ပြစ်လည်းရှိတယ်စောက်ဖြစ်လည်းမရှိဘူးဒီလိုကောင်တွေပြောတဲ့စကားကတော့နားရဲကိုမရောက်ဘူးအဲ့ကောင်တွေပြောတဲ့စကားကိုနားရောင်ပြီးတော့မှဟုတ်လားဟုတ်လားလာမေးတဲ့သူတွေလည်းအဲ့လိုညံ့ရင်မနှိပ်ပါနဲ့မပြောကြနာလေအဲ့လိုပြောရင်လည်းစိတ်ဆိုးမှာစိတ်ဆိုးရင်လည်းမတက်နိုင်ဘူးဗျာခင်ဗျားတို့ဒါအကျုပ်ကအပြုသဘောဆောင်တဲ့ပွတ်တိုင်မှုလုပ်တာအဲ့ဒါမှရှက်ပြီးတော့မှပြုပြင်ပြောင်းလဲဝိုင်းအရန်ကောင်းတယ်ကွာဘာလို့တိုးတက်သွားတာပေါ့နော်ကျွန်တော်တို့မြန်မာတွေက190ဒီစစ်အာဏာရှင်စနစ်ဆိုးရဲအောက်မှာဒုက္ခဆင်းရဲဟိုခံခဲ့ရတော့ပညာရေးချိုးတက်မှုကျန်းမာရေးချိုးတက်မှုချိုးတက်မှုအားလုံးရဲ့ဒဏ်ကိုခံခဲ့ရတော့ professional နဲ့ personal ကိုကွဲကွဲပြားပြားလက်ခံနားလည်နိုင်စွမ်းမရှိတော့ဘူးအဲ့ကျွန်တော်တို့ကသူရဲ့အလုတ်ကန် personal professional life ကိုကျွန်တော်တို့ကအပြုသဘောဆောင်တဲ့ပို့တိုက်မှုမျိုးလုပ်မိသွားရင်ဒီဘဲငါ့ကိုပုံကိုရေးတိုက်ခိုက်နေတာပါဆိုပြီးတော့မှ personal life ခံစားပြီးတော့မှပုံကိုရေးဟိုအညှိုးထားမှုတွေဖြစ်တယ်ပေါ့အဲ့ဒါကြောင့်မို့ကျွန်တော်တို့မြန်မာပြည်ကဟိုတိုးတက်မှုတွေလည်းအများကြီးစွန့်ယုတ်တယ်ပေါ့ဒါကတော့ကျွန်တော်တို့လူမြန်မာနိုင်ငံသားတွေရဲ့ပြည်ထနာတော့မဟုတ်ဘူးမြန်မာနိုင်ငံလုံးကစစ်ကောင်စီစစ်အုပ်ချုပ်မှုဒီစွန့်ဆောင်ရေးမပြည့်တဲ့ဒီစစ်အစိုးရကိစ္စစစ်ဆိုရရင်အောက်မှာနှစ်ပေါင်း90ကျော်ခံစားခဲ့ရတဲ့အတွက်ကြောင့်မို့ဒီလိုဖြစ်ကုန်တာလို့ပဲကျွန်တော်မြင်တယ်အဲ့တော့ကျွန်တော်တို့ကတော်လန်ရေးလုပ်တဲ့နေရာမှာဘုံရသူကိုလက်နက်ကင်တော်လန်ရေးလုပ်မယ်အဲ့တော့ကျွန်တော်တို့စနစ်ဆိုရအောက်မှာစိတ်သက်ဇာတိတတွေညံ့ဖြစ်နေတဲ့သူကိုအပြုသဘောဆောင်တဲ့ပွတ်တိုင်မှုနဲ့တော်လန်ရေးလုပ်မယ်အဲဟိုဘယ်လိုပြောရမလဲပုံမှန်ပါပဲဒါတော်လန်ရေးတစ်ရက်ပါပဲ
ဒါတော်လည်းရည်ရည်ပါပဲဒုတိယနဂါတဲ့ဟုတ်တယ်မောက်ထောင်ပြလိုက်မယ်နော်ဟဲ့နဂါသားတိကိုမောက်ထောင်ပြလိုက်ရောဒါမျိုးလေးဟုတ်ကောင်းလေဒုတိယနဂါတဲ့ဝေဖန်တဲ့ကောင်ကြီးလိုက်တော့လေဘုံနဂါတော့ဘာမှလုံနိုင်မှာမဟုတ်ဘူးအဲ့တော့စစိတပိုင်းတော့လုံနိုင်တယ်စစိတပိုင်းပါကျွန်တော်ပြမယ်ဗျာကျွန်တော်တို့ကျွန်တော်အတွက်ဘာမှပူလောင်ထိတက်မနေနဲ့ဟိုကျွန်တော်ကဟိုအစိတ်ပိုင်းတေးသေးလေးတွေကအမှုမွားလေးတစ်ခုပါပဲသိလားအစိတ်ပိုင်းတေးသေးလေးတွေကအမှုမွားလေးတစ်ခုပါပဲအဲ့တော့ဘာမှခံစားမနေပါနဲ့ကျွန်တော်မရှိလို့လည်း PDF တက်မလို့အိမ်မပြိုသွားပါဘူးခံစားမနေပါနဲ့သိလားကိုယ်က Facebook သုံးတာလွယ်ကိုယ်ကတကူကြီးဘာမှမသုံးအဲ့ဒါတော့ Facebook သုံးတာတော့ကိုယ်က short chat ဖို့စဉ်းစားနေတယ်ကျွန်တော်တို့ကတကူကြီးတိစောင်းမှုရှိလို့ဒီကောင်ကိုကြည့်မရဘူးဆိုရင်ကျွန်တော်တကူကြီးတိစောင်းမှုကို short chat ပါမယ်ဘာလို့ကျွန်တော်ဒီကိုကြီးစောင်းမှုတော့မလုပ်ပါဘူးသို့တော်လည်းပဲစီလုံးချင်းနဲ့အောင်မြင်ဟိုတကွေအောင်မြင်ချင်းကိုရွေးဆိုရင်ကျွန်တော်စီလုံးချင်းလမ်းစဉ်ကိုပဲကျွန်တော်ရွေးပါမယ်အဲအဲကြောင့်မို့ဟိုတိတ်တော့စိတ်မပူပါနဲ့ဟုတ်ကဲ့ပါဟုတ်ကဲ့ပါအဲမဟာရာဟာလာလေးဟာလာလေးစပြန်နေပါတယ်ပြေးမှရအောင်တွေ့လားဟာလာလေးလားဟာလာပြေးမှဟာရာစာရီပြန်နေပါတယ်ဘယ်တွေရောက်နေတာလဲညီလေးအစီမရဲကြားရတာစိတ်မကောင်းပါဘူးလေဟာဘရာသာလည်းဘယ်တွေရောက်နေတာလဲလဲမေးတယ်စီပြေးလားမေးတယ်ကြားရတာလည်းစိတ်မကောင်းဆိုဘရာသာအကုန်သိနေတာပဲအကုန်သိနေတာလဲโอเคပါโอเคပါကျွန်တော်တို့အခုကတော့ရံမုံငွေရှာတဲ့ like လေးဖြစ်ပါတယ်ကျွန်တော်တို့ဒါရံမုံငွေရှာနေတာပါဟိုကျွန်တော်တို့ဒါပွင့်လင်းရာသီအတွက်ပို့ပြီးတော့မှရံမုံငွေရှာခြင်းတယ်ခုနပြောသလိုကျွန်တော်တို့ဒီပြဿနာတွေကိုပုံမကြီးထွားစေခြင်းတဲ့သူကဘယ်လောက်များလဲတော်လန်ရေးကိုတကယ်ရွံ့ချွံ့ရှိတဲ့သူအတူတကွသွားခြင်းတဲ့သူကဘယ်လောက်များလဲဆိုတာကြည့်လိုက်အဲကျွန်တော်တို့ဒါပြဿနာတွေကိုဟိုသူပို့တာတယ်ငါပို့တာတယ်သူပို့တော်တယ်ငါပို့တော်တယ်ဆိုပြီးတော့မှတော့၎င်းအမျိုးမျိုးသောပြဿနာတွေကိုမိကွက်ထုံးခြင်းတဲ့သူတွေကခုနတော့ 1K 2K အဲ့လောက်ထိဖြစ်တယ်အခုဆိုရင်ကြည့်လိုက်အဲရံမုံငွေကိစ္စသွားမယ်တော်လန်ရေးကိုရှေ့ရှုပြီးတော့မှငါတို့တက်ညီလက်ညီယုံမယ်ဆိုတဲ့အချိန်ကျတော့ယုံနေသူဒါတော့ line ပေါ်မှာပဲရှိသေးတယ်နော်အမြေပြင်မှာဆိုဘလောက်ထိတကူကောင်းဆန်တဲ့သူတွေများမလဲဆိုတာတွေးကြည့်ပါဗျာជីကာအုပ်စုကဘယ်စီလဲဆိုတာဟိုအထိုင်းဘက်နဲ့ပဲပြောရမှာပေါ့4500ပဲလေជីကာအုပ်ထုပ်တစ်လုံးဘက်4500ပါဗျជីကာအင်ဂျီတစ်ထည်ဟိုကတော့ဘက်1000လေးပါလောက်ကျပါတယ်ဗျလာကုန်လေးထည့်ပေးမယ်မန်းဆွဲရေးတယ်ဟုတ်ကဲ့ပါကိုထေးအောင်မင်္ဂလာပါအခုကကျွန်တော်တို့ရံမုံငွေရှာနေတဲ့ like ကလေးဖြစ်ပါတယ်ကျွန်တော်တို့ဒါဒီကလေးလာကျွန်တော်တို့ Justice Soldier အဖွဲ့ဝင်နေအဲ့ဒါအမှတ်3-1ပေါ့နော်အရင်တော့အမှတ်3-1 view အောက်မှာကျွန်တော်တို့ Justice Soldier PDF အဖွဲ့ဝင်နေတဲ့ဒါတင်ဒန်းဆင်းခဲ့ကြတယ်အများကြီးပါပဲအဲ့တော့ကျွန်တော်တို့ဟိုတင်ဒန်းဆင်းတဲ့ရဲဘော်တွေကပွင့်လင်းရာတိရောက်တဲ့အခါတိုက်ခိုက်သိမ်းပိုက်မှုတွေကိုဟိုလှုပ်ဆောင်နိုင်ဖို့အတွက်ကျွန်တော်တို့ဒါ Six People ကြီးကအင်ဂျီတွေလိုတယ်ကျွန်တော်တို့ဒုံးတင်ဒန်းတွေလည်းအများကြီးဆင်းထားတာရှိတယ်အဲ့တော့ဒုံးတွေတက်ဆင်နိုင်ဖို့အတွက်ကျွန်တော်တို့ပတ်စံလိုပါတယ်ပေါ့နော်ပုံဝင်တိုက်ခိုက်ဖို့ပေါ့okay ပါ star stone show လဲလဲကြည့်စီခြင်းနဲ့ကိုဆွဲတဲ့မကြည့်ဘူး bro ကျွန်တော်တို့မှာသူ့ကိုကြည့်ချင်မရှိဘူးရံမုံဝင်လိုချင်လို့သာ line ပေါ်ပြေးသွားလေးတက်ပြီးတော့မှဒီမှာဟီဟာလာလို့တာကျွန်တော်ပြောပြမယ်ဗျာလောကကြီးမှာရည်နေတိုင်းဘယ်လိုပျော်နေတယ်မထင်နဲ့ပြုံးပြနေတိုင်းလည်းရည်ပြနေတာမဟုတ်ဘူးအဲသိလားဟိုအားလုံးကောင်းမှဒီဆရာဆိုတဲ့နာနဲ့ပြည်လဲနေတာလည်းမဟုတ်ဘူးသိလားအဲ့တော့ဟိုအားတချို့ကပြောတယ်အားကောင်ကစစ်ကြောင်းမှုဖြစ်ပြီးတော့မှ line ပေါ်မှာပဲ line ပေါ်မှာပဲကျွန်တော်မအားတဲ့အချိန်လေးကိုရံမုံငွေကိုပြေးပြေးရှာရတာပါ။ဟိုရံမုံငွေနဲ့လေပတ်မှရမှာရံမုံငွေနဲ့လေပတ်မှရမယ်အခွင့်အရေးဖြစ်တော့ရံမုံငွေရှာရတာဗျာ။ဟိုကျွန်တော်တို့လိုမျိုးဒီမှာကြီးကိုအားကောင်းမောင်းတဲ့ဗလာကြီးနဲ့ဟိုပို့အလုံးမလုံးနိုင်ပဲနဲ့တော်လန်ရေးအတွက်ရံမုံငွေရှာနေရတယ်ဆိုတာဘလောက်ထိစိတ်ထဲမှာတင်ငယ်မှုဖြစ်မလဲဆိုတာဟိုကိုချင်းစာလို့ရတယ်။အဲ့ဒါကိုရန်သူကတိုက်ခိုက်တာကကျွန်တော်တို့ဘာမှမဖြစ်ဘူး။အေးငါတို့ဒီလိုပြောထားတဲ့အတွက်ကြောင့်မို့ငါတို့အောင်မြင်တဲ့အချိန်ကြရင်မင်းတို့ဘယ်လိုပြန်ပြောခံရမလဲဆိုတော့ဟိုခွန်အားပဲရတယ်ပေါ့ဒါပေမဲ့ကိုလူချင်းချင်းကဟိုမင်းသူလဲရံမုံငွေရှာပြီးမှတိုက်ပွဲဝင်ရတယ်ကိုလဲရံမုံငွေရှာပြီးမှတိုက်ပွဲဝင်ရတဲ့လူချင်းချင်းကိုဟိုငင်းချစရာပုံစံမျိုးပြောရင်တော့တစ်ခါတစ်ခါစိတ်အားငယ်တာပေါ့ဗျာအဲ့လိုမျိုးပေါ့ပြီးရင်လဲကိုဇွဲတဲ့မဲဆောင်မာတဲ့ဘာလဲကုန်းတို့လားအဲမဲဆောင်မာကုန်းတို့ဝင်ထားတယ်တဲ့မဲဆောင်မာကုန်းတို့မပြောနဲ့ကုန်းလုံးတော်ဝင်နိုင်လို့ကြားလာအင်းလေးရတာနာကြီးတို့ချွတ်လိုက်ပြီအဲ့ဒီမှာဘာထားပြီးနေဒီမှာဂျီနဲ့အဲ့ဒါတော့ဝင်ဂျီနဲ့ကုန်းတို့ဝယ်ထားရတယ်ကုန်းတို့ဝယ်ထားရလေဟိုအင်သစ်တက်ပွဲလုပ်ဖို့လာမလားဟမ်အဲ့တော့ငါ့ကိုကုန်းတို့ဝယ်ထားတဲ့ကောင်တွေပြောတဲ့ကောင်တွေအင်သစ်တက်ပွဲဖိတ်မယ်လာမလားဟုတ်ကဲ့အင်သစ်တက်ပွဲလုပ်မယ်ဆိုပြီးတော့ငါတို့အိမ်ထဲမှာကိုစုပြီးတော့မှအာချောင်းဆိုပြီးတော့ပါးတွေစုရိုက်လိုက်မယ်7 million တော့ခွဲထားလိုက်ဟိုနည်းကြည့်တာဟုတ်ကဲ့ငါတို့ဟိုကိုစားမဲဆောင်မှာအိမ်ဝယ်ထားတယ်ဆိုလို့ပြောတဲ့သူတွေအင်သစ်တက်ပွဲဖိတ်မယ်လာမလားဟမ်ဟိုးလေလကားရတိုင်းကွာဗဇက်ဆိုတာအလကားရတိုင်းမပြောနဲ့သိလားဟိုဝါသနာပိုင်ဖြစ်တစားလို့အဲ့ဒါပတ်စံလေးရတဲ့ဟာဘယ်လိုပြောမစိတ်အစာလေးပြေးတာပေါ့အေးကိုင်းပြင်းနေမှာမလုပ်နေတာတဲ့အခုလိုက်လွင်ပြီးတော့တဲ့ထိုင်စားတော်မှာလားထိုင်စားတော့ပါလား
ဟုတ်လားဟိုမြန်မာနိုင်ငံမှာရာဂိုင်းနှုတ်တော်တော်များများတက်တဲ့ဗမာစာအောင်ဖျောက်အောင်မရေးတက်မရေးဟိုမရေးတက်တော့ဟိုဘယ်လိုပြောရမလဲဗမာရာဂိုင်းနှုတ်တော်တော်များများတက်တဲ့ဗမာစာအောင်ဖျောက်အောင်မရေးတက်ဘူးဆိုတော့ခတိုင်းညာညာတို့လေးစားပါလေအဲ့တော့ဟိုအဲ့လိုပြောတာမဆန်းပါဘူးပြီးတာအဲ့ဒါကြောင့်မို့အဲ့ဒါကြောင့်မို့သူတို့ညာညာတို့ရဲ့အဲ့လိုပဲအဲ့ဒါကြောင့်မို့အဲ့လိုဝေဖန်တာပြဿနာမရှိဘူး brother ရတယ် brother မှန်တယ် brother မှန်တယ် brother right alright brother alright alright ထိုင်းမှာထိုင်းနဲ့နေတာများပါလို့အဲ့တော့ကျွန်တော်တို့ social media ရဲ့အခန်းကဏ္ဍအရေးကြီးမှုပါလေကျွန်တော်တို့ social media ရဲ့အခန်းကဏ္ဍအရေးကြီးမှုပါလေတော်တော်လေးကိုအရေးကြီးတယ်ဗျအဲ့တော့ကျွန်တော်တို့က social media အနေနဲ့ရန်သူကိုတိုက်ခိုက်ရမယ်ကိုယ့်အချင်းချင်းဟိုကွဲပြဲစီပဲအကြောင်းအရာတွေမလုပ်ရအောင်အဲ့တော့ရန်သူကိုလည်းကျွန်တော်တို့ဘုံရန်သူကို social media နဲ့တိုက်ခိုက်ရမယ်မြေပြင်မှာလည်းတကယ်ကိုပြင်းပြင်းထန်ထန်တိုက်ခိုက်ရမယ်အဲရန်သူက social media နဲ့ကိုယ့်ဘက်ကိုဒီဇိုင်းမမတိုက်ခိုက်မှုတွေလုပ်နေတဲ့အခါကိုယ်ကလည်းပြန်ပြီးတော့မှတိုက်ခိုက်မှုတွေကျွန်တော်တို့လုပ်ရမယ်အဲ့တော့ကိုယ့်ဘက်ကလူတွေ social media မှာအားကောင်းတဲ့လူတွေတကယ်ရန်သူကိုတိတိကျကျ social media နဲ့တိုက်ခိုက်နေတဲ့သူတွေကိုအရန်သူကကိုယ့်အချင်းချင်းလှည့်တိုက်တော့နီးနဲ့တုံးတဲ့အခါအဲ့ဒီနီးစနေအောင်မှာကျွန်တော်တို့မကြဆုံးသွားစေဘူးပေါ့နော်ဟိုကျွန်တော်တို့လည်းစိတ်ခံစားချက်ရှိတဲ့သူတွေဆိုတော့ရန်သူကကိုယ့်တိုက်ခိုက်လာရင်ရန်သူကရန်သူလို့သိတဲ့အတွက်ကြောင့်မို့ကျွန်တော်တို့ဘာမှမခံစားရတော့လဲပဲတရင်တစ်ဖွဲ့ချင်းချင်းကဒီလိုက်လွင်တဲ့အပေါ်ရန်မုံလိုက်လွင်ပြီးရန်မုံဝင်ရှာတဲ့အပေါ်မှာသူလည်းအလိုပဲရှာတာပဲကိုလည်းအလိုပဲရှာတာပဲအဲ့ဒါကိုဟိုအချင်းချင်းတိုက်ခိုက်ကြရင်တော့မကောင်းဘူးနောက်တစ်ခုကကျွန်တော်တို့ကထောက်ပြရလို့ခင်ဗျာမှာကြီးကြီးမားမားလေး background လေးကျွန်တော်တို့ချက်စစ်ဆိုကြမှာမရှိဘူးတော်ဘုခခိုင်မမ background ရေလို့လည်းမရှိဘူးနောက်တစ်ခုကကျွန်တော်ကျွန်တော်ကလည်းဆက်ဆံရေးကတိတ်မပြေဖြစ်ဘူးကျွန်တော်တို့ကတော်လိုင်းရေးလုပ်တဲ့နေရာမှာကျွန်တော်ပေါ့နော်ကျွန်တော်တော်လိုင်းရေးလုပ်တဲ့နေရာမှာကျွန်တော် diplomacy မသွားနိုင်ဘူးကျွန်တော်ဆက်ကဆောက်လည်းတိုက်ထုတ်မယ်အဲကျွန်တော်ဟိုဗာလဲတစ္ဆာတရားနဲ့မညော်ညီတဲ့ယဉ်ကျေးမှုတွေကိုလည်းကျွန်တော်တို့တိုက်ထုတ်သင့်ဟိုတိုက်ထုတ်ရမှာပေါ့နော်ကျွန်တော်တို့ပြီးလို့ရှင်ခစ်စနစ်နဲ့မညီတဲ့အတွေးခေါ်မျိုးတွေရှိလာရင်လည်းအဲလူအဓိကတော့အဲ့လိုဘယ်လိုပြောရမလဲလူသားအချိုးမပြုတ်တဲ့အတွေးခေါ်မျိုးတွေကကျေပြတ်နေတယ်ဆိုရင်ကျွန်တော်တို့ကတိုက်ထုတ်ရမှာပဲအဲ့တော့ကျွန်တော်ဘယ်လောက်ပဲလူလူဟုတ်ဘူးပြောရမလဲငါဆန္ဒငါသဘောအထူးပြောရမယ်ဆိုပြီးတော့မှလာရောက်ဖိအားပေးတဲ့သူတွေဆိုရင်လည်းကျွန်တော်တို့ကဒါမဖြစ်သင့်ဘူးတော်လန်ရေးကိုဟိုထောက်ဖို့ကလည်းထောက်ဖို့တက်ဖွဲ့ဝင်နေရတဲ့တက်ဖွဲ့ဝင်တွေပေါ့နော်တက်ညီလက်ညီသွားနေတဲ့အချိန်မှာရဲဘော်ရဲဘက်သဘောတရားပဲသွားရမယ်အကျေးဇူးရှင်ကျေးဇူးသားဆိုတဲ့ပုံစံမျိုးသွားတဲ့အခါဒါမှန်မှန်တဲ့စနစ်တစ်ခုဖြစ်တယ်ဒီစနစ်ကလည်းတိုက်ထုတ်ရမယ်ဆိုတဲ့အခါမှာတချို့ထောက်ဖို့တွေနဲ့ကျွန်တော်နဲ့ဆက်ဆံရင်မကောင်းဘူးဖြစ်ကုန်တယ်အဲ့တော့ကျွန်တော်ပြောချင်တာကတော့ကျွန်တော်တို့ကပုံကူရင်မမုန်းပါဘူးစနစ်တစ်ခုကိုတိုက်ထုတ်တဲ့အခါဟိုနိုင်ငံတော်မှာလွဲဟိုအာနာရှင်နဲ့အတူလွဲမနေတဲ့စနစ်ကိုပါတခါတည်းတိုက်ဖြတ်သွားမှာဖြစ်တဲ့အတွက်ကြောင့်မို့တခါတလေစိတ်ခံမသင့်တဲ့ဟာတွေဖြစ်ရင်လဲကျွန်တော်ပုံမှာနားလည်မပေးပါနဲ့လို့အဲအဲ့တော့ကျွန်တော်တို့ဒါဒီ like ကလေးကိုတွေးလို့ရှင်ရမုံငွေပါဝင်ပေးကြပါဦးအဲဒီပေးအတူတွေလည်းသတိထားနိုင်ပါစေပေးအတူတွေလည်းသတိထားနိုင်ပါစေပေးအတူတွေတွေ့ရင်လဲဟိုကျွန်တော်တို့ပေးအတူမှာပေးအတူလို့မသင်ကြဘူးဆိုလို့ရှင်ဟိုဗါလဲကျွန်တော်တို့အတန်တွေကိုတောင်းကြည့်ပါဟိုအတန်တွေကိုတောင်းကြည့်ပါဟာရအတန်တွေကိုတောင်းကြည့်ပါမင်္ဂလာပါခင်ဗျာဟိုဆိုင်ကမှာဗီဒီယိုကောက်ပါရန်မုံဝေရှာတဲ့အချိန်မှာဘယ်လိုပြောရမလဲကျွန်တော်တို့ဖြိုပြင်းတဲ့တော့ကျွန်တော်တို့ entertainment လုပ်ပေးနိုင်တော့ကျွန်တော်တို့လေးလေးလေးလူတူကိုလေးစားလို့ဒါကျွန်တော်တို့ဘက်ကပြန်ပြီးတော့မှဖြိုပြင်းမှုပေးတာပေါ့အဲကျွန်တော်တို့ရန်မုံဝေဟိုရန်မုံဝေရှာတဲ့အခါကျွန်တော်တို့တရင်တစ်ဖွဲ့အနေနဲ့နှစ်မျိုးစဉ်းစားတယ်ပေါ့ဘာလို့ဒီတစ်ခေါက် entertainment ကိုလုပ်မလားအဲ entertainment ကိုလုပ်မလားဒါမှမဟုတ်လို့ရှင်လည်းဘုဟုသုတပေးမလားကျွန်တော်တို့နဲ့တွေ့ဆုံရတဲ့အခါပျော်ရွှင်ပါစေကျွန်တော်တို့နဲ့တွေ့ဆုံရတဲ့အခါဘုဟုသုတရပါစေကျွန်တော်တို့ယုံကြည်ရတဲ့အခါဟိုနောက်တာမရပါနောက်တာရစရာမရှိဘူးပေါ့အဲဒီဒီလို့ပါပဲဟုတ်ကဲ့ပါအားလုံးကျမ်းမာပါစေလို့ဆုတောင်းပေးပါရစေကျမ်းမာခြင်းဟာဟိုအခြေခံချက်ဖြစ်ပါတယ်ကျမ်းမာပါစေ